YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ66ကြောင်းခန့်ငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ路外上那个摩托，我年底前两天才到的，人家厂里一家嘛，刚刚上班了。要不我啊，有我们那里的很很严厂的，你做不用的。第六吧，哎，嗯，俺嘞六的苦都六成了。六吧，我没一毛钱你上嘛，你赚的那他们家很少六，他们六多六多，一年得到六万六嘛。比如俺那个嘞，俺女朋友一岁三六，哎，好了。哦。ငါလဲဝင်ငွေလေးတော့ရှိနေတာပေါ့ကွာဝင်ငွေလေးရှိတော့မလေးညာလေးငါလဲလုပ်လို့ရတာဟုတ်ပါပြီမင်းလို့တော့ငါပြေးမှာပါငါမင်းအိမ်မှာပဲနေတာအမေမလို့တော့မကန်တော့ဘာပြင်ထုတ်တော့လဲဆင်ပြေမှာမဟုတ်ဘူးမင်းဇေလဲရှုံးမယ်ဂျင်းလဲကိုမယ်ဟုတ်လားဟေးဘယ်လိုလုပ်လဲလားငါမိုးထက်တောင်လှုပ်သွားပြီထင်နေတာမသွားသေးဘူးမဘာလို့လဲဟိုနှစ်တူနဲ့တူမကိုလေးချင်းမှလာထောင်းလို့မဟာသူ့ဖေကတောင်ကြီးပြောင်းအောင်မလေးဟိုကလေးကလည်းကြောင်းပိတ်နေပြီအမလိုက်သွားအောင်မဟိုအဲ့ဒီကလေးနေကိုပါတခါလေးခေါ်သွားပါလားအာမရဘူးငါတို့ဟိုမှာဘယ်လိုနေလို့ဘယ်လိုစားမှမသိသေးဘူးဟိုဒီမှာလည်းနင်တို့ယောက်ပဲရှိရဆိုတော့လေဟိုနေထက်ကလည်းလုံးမရှိသေးဘူးဆိုတော့ကလေးတို့ခေါ်လာလိုက်ပါ။ဟုတ်ပါလို့ကျွန်မြင်နေတယ်ဗျာကျွန်တော်တို့ကဖြစ်တယ်လို့စားနေ။အော်ရပါတယ်။ကလေးမြောက်ကလည်းဖြစ်တယ်လို့စားတတ်ပါတယ်။ဟိုငါနင်တို့လည်းမထားကြပါစေ။ဟိုဟိုအာဖို့ကြဒီမောင်လေးမြောက်ပဲရှိတဲ့ဟာကို။အောင်နဲ့တူတူကလိမ့်ပါပါတယ်။မင်းမင်းသမားအားနေဟာဟာအောင်နဲ့တူတူရောက်တယ်မလား။မမီရောမမီ။ဟာဟဲ့နုနုလာမင်းမင်းလား။ဟော။ဟိုကျွန်တော်တော့ပြန်မှမရှိဘူး။ကျွန်တော်တနေ့ကိုအလုပ်သွားနေတာ။ဟိုနေထက်ဘူး။မိုင်းကြီးရရန်စော်ကလေးပဲတယ်စော့မှာပေါ့လိုက်ထိုင်ရမယ်အပြင်မှာမဟုတ်တော့တာတောင်းခဲ့ရေမလာပြီနော်ဟုတ်လားလားဟောကိုချစ်ချရတော့ပါလေအဲမတောင်းနဲ့လို့မိသားစုဝင်သွားတယ်လို့နှုတ်ဆက်အောင်လာခဲ့တာလေကလေးရေဒီမှာခဏလာကားတာစမညနေတောင်းနေပြန်မှာအောင်ကတူတူဒီမှာနေကြမယ်ပေါ့သူ့ဖေကနေပြောင်းအောင်မယ်ဒီတောင်ကြီးကိုဟာပျော်ရွှင်ကြီးပေါ့ပျော်နိုင်မောင်ကိုချစ်ချရရေတောင်းပြရတာပြောင်းအောင်မှာအကိုမအခြေချပြီးသားဆင်းနေစားဒါဆိုရင်ဒီညကိုမြောက်ကဖျင်းညောင်းပါပေါ့ဟာကောင်းတယ်ကောင်းတယ်အကိုကြီးနေတဲ့ကကလေးတွေညီငယ်မိုးတက်ကအလုပ်သွားတဲ့ဈေးပါဝင်ရဲ့ဘောကွာကဲမိုးထက်ကြီးကိုချစ်စရာပြောတူလေမင်းရုံးဝပြင်လာနေတခါလဲဈေးပါဝင်ပြောငါအဲ့ဒီကလေးနောက်နေဘလို့မှဈေးသွားလို့ရမှာမဟုတ်
ဆက်ဆက်ရှင်ညက်ပြီလားကွန်ပျူတာခန်းထဲမှာပါဘော့စ်ဟုတ်ကဲ့ကျင်းစားမယ်ဆိုပြောတော့ဒီကနေ့အရင်ကလူတန်းလေးချက်လာတယ်ချင်းကြီးလေးနဲ့မန္တန်မီလေးကိုအုပ်ထားသေးတာပြီးတော့လေပစင်းချောက်လေးကိုလည်းကြောထားတယ်ချောက်လေးတက်ပြပါလေမလေးစားကျင်လိုက်တာခင်ဗျားလေလိုက်ကန်းစိုးမသိဘူးခင်ဗျားစားဖို့ချက်လာတာမှမဟုတ်ဘူးအဲ့တော့ရှင်နဲ့ဘာဆိုင်လဲကျမကစားကျင်လို့စားကျင်နေပြောတာငါ့ပါရှင်ကပါလေယာကြီးအဲ့ဒါကြောင့်မင်းမိမနဲ့ကွဲတာပါလီယာဆိုပါလေ။အော်၊လီယာကမှပါနေလို့ပါလီယာလို့ပြောတာ။ခင်ဗျားကမှလိုက်ကန်းစိုးမသိလို့တင်နေရတာ။ကိုယ့်ကိုမြူကျင်လို့မြူတာရှင်းနေပါဆိုင်။လိုက်ကန်းစိုးမသိရင်ရှင်းပြရအောင်။ဟုတ်လားဟုတ်လား။ဒါဆိုမားမြတ်တရားရှင်းပြရတယ်။လိုက်ကန်းစိုးမသိလို့ပေါ့နော်။အေး။လိုက်ကန်းစိုးမသိလို့နေရမရမသိဘူးကြာ။လိုက်ကန်းစိုးမသိလို့ဘယ်လုပ်ပြမှာပြေးကြ။ရရကြောက်ကြည့်နေရကြလောက်ဝင်နေရတော့ပြစ်စစ်တာပြောတာဒါကစကားပြောရင်အလောက်မှတော့အပြင်မှာပေါ့ပြောကြာဟာကျွန်တော်တလုံးအောင်ပြောဦးပေါ့ဟဲ့မင်းစီရမွေးလေပြန်မပြောနဲ့ခုတော့ဘာပြောနေအဲ့ဒီကဘုံကြီးကိုခံပြောနေဘုံကလားဟာသူကျွန်တော်ရှင်းပြတာပါသူတို့ကြောင့်ရှင်းလာတာတော့လက်ခံပေးသင့်ပါတယ်ဘုံကြီးကောင်းရင်ဒီကောင်ကိုကြီးကိုခံပြောနေတယ်တင်လို့ကိုကြီးကမိုးတက်ကအဲ့လိုခံပြောနေပါဘူးမိုးတက်ကလည်းရင်းချင်းပါတယ်ဟောလာဦးရင်းချင်းဆိုရင်တော့ခင်ကြီးပါပါဘောဆောပါစောပါအောင်လို့ဟဲ့ပါပါတော့ကိုကြီးကမှာပေါ့ကိုကြီးကောင်းရဲ့တောင်းချင်မှဖြစ်တာလေဒီတော့မတောင်းရှိရဲ့မိုးတက်哦大嫂端你把他上来，把肚子抬到这儿。哎，来来来。多宝贝的。你把这茶壶啊，切着这皮肉，先用油炸的。这里卤白饭撇包，不然那旁边搞那烧面，真没完了。哦，都兄弟，哈，你连多会话，爸妈不没露面。哎呦，你老婆给你拿来。所以呢，我昨天挺高。你要不对嘞？啊，那模特里哈。模特？你的，你跑五条路了，我那也轮流来下，那跑得来个。好了好了，就搞五条路了，你呢？你嘛，你来吧，你嘛少装了。那。好嘞，哪个没呢？哥，哥，说来就说。啥呀？哎，咋没露露没来？喏，阿进来了，这里有几名呢？多少道光我？哦，多少了表嘞？哥，这里，哥，哎，有的，你先来看。
လေလေမင်းကယုံနေမှာပေါ့အာမဖြစ်နိုင်ပါဘူးခုနကတော့ကဒါနေလုံးလုံးမဲ့အိမ်ကိုပြောလीလားဒါဆိုအလုံးလုံးကိုခေါ်လာပေါ့ဘာလို့လုံးပါလဲမင်းကလုံးတယ်လုံးမှာပေါ့ခမင်းဟိုတဲမဲ့ကြမ်းတိုက်မဲ့အဝိဆော်မဲ့ခမင်းချက်မဲ့လေခုလည်းပြောရလေဒီအိမ်မှာအိမ်ပေါ်လုံးတမရှာမဲ့တဲ့ဟာနေပါပေါ့ဘာလို့ဘာလုံးနေကြလဲခချောင်းကြီးဟုတ်တယ်ဆက်ချောင်းကြည့်အောင်လားဆုံးဒါမင်းဝဲမဲ့ဝင်ဒါမင်းနေရမှာခံခိုင်းအောင်လုပ်ရမယ်ဟာဘာငါခံဘာငါလဲပါပရဲ့လို့ငါပြောတော့မယ်ပြန်ပြန်ပြောဘယ်လိုပြောမှာကျမကျမလို့ပြောကျမအေးမင်းကဘာမှမသိဘူးလို့လဲမင်းသိအောင်ငါပြောမင်းလုပ်မယ်လို့ဒီအားလုံးငါပြောပြမယ်အေးမင်းခုခဏကပြီးရင်ပြန်ထွက်ခဲ့ကြပါညောင်းတာမလုပ်နဲ့ဒီမှာ။ဘာကြီးလဲ။ညောဆက်စုမြဲမလား။တော့ကိုလိုလို့။မင်းဘာကြီးရှောက်လို့နေမိုးတက်ရာ။ဘယ်ဟာကမ်းမ်းမသိ။ဘူးတူမမ်းမသိလူကြော။မင်းဘာလို့အိမ်မှာလက်ခံထားလဲ။ကြောက်ငါသိတယ်လေ။ तू ကငါအရင်လုပ်လို့ခဲ့တဲ့စက်ရုံပိုင်ရှင်တထေးသမီး။ तू ကဘယ်လိုလုပ်ပြီးဒီရောက်လဲ။အဲ့တော့ငါမသိဘူးကွာ။သူရထားကွာချေချော်ပြုတ်ကြပြီးတော့စေကန်းရောက်နေပြောတာပဲ။ဟုတ်။သူတိတ်မင်း။ဟောငါတို့လန့်နေမိုးထက်ရမယ်။အခုတော့တက်ကုန်တော့ပါနော်။ဘာမှမတက်ပါဘူးကွာ။ဘယ်တော့လို့ဘယ်လမ်းမှမသိလို့အိမ်ခေါ်ပြီးစောင့်ရှောက်ထားတယ်ကွာ။အဲ့ဒါဆိုလာယူတယ်မင်းဘယ်လိုဖြစ်မလဲ။ဟာ။အိမ်ပေါ်။အိမ်ပေါ်လို့ကွာ။အိမ်ပေါ်ခေါ်ထားတယ်ကွာမင်းရတယ်။မင်းပြောသလားမလွယ်ဘူးနဲ့ထင်တယ်နော်။အခုတော့မှဒီမာကြီးကလေးကမင်းမိမယူလာလို့ပြောနေပြီ။ဟာ။ဒီကလေးတော့ကတ်တာတော့ကွာ။ပြီးတော့သူ့ရုပ်ကအိမ်ပေါ်ရုံမှမဟုတ်တာဟုတ်တယ်လေအိမ်ပေါ်မဟုတ်တာဒီတိုင်မဲ့ဒီကြောင်းနဲ့သူ့လုံးဝပေးပြီးလို့မရဘူးမင်းသိတာမင်းစိတ်ထဲမှာမြင်မှထားဘာဖြစ်လို့ကွာမင်းကလည်းခိုင်းဖို့လူတယောက်ရာတန်ပါလေမင်းမနဲ့မနဲ့တိုင်းကျုပ်လုံးနဲ့အလုပ်လေးမင်းသူ့ရခိုင်လေခိုင်းကြည့်ရသေးလားဟာအဲ့ခိုင်းစမ်းပါခိုင်းမင်းနာနာနာဖိခိုင်းသူ့စဲမှာငါနေတော့လေမင်းချောင်းနဲ့ငါ့ကိုခိုင်းတာလူမနာပဲနဲ့မင်းနာမှာဆိုလို့ပြောတာငါညီရေလို့စေလေမင်းဝစ်တယ်အမားကြီးဝစ်တယ်သူ့ကိုယ်ပါအောင်ရောက်နေပြီမင်းနောက်တဲ့ဘာတွေစင်ပြရမလဲဘာတွေလှုပ်ပေးရအောင်မလဲဆိုတာစောင့်ကြည့်ရသေးတာပါမိုးထက်ရာစောင့်ကြည့်ရသေးတာပေါ့မင်းလိုက်တာမိုးထက်ရာခိတိသားလုံးမင်းမမင်းမရောက်နေရဩဟုတ်ပါတယ်ဆိုဒီမှာကွာမင်းမရောအိမ်လိုက်ကြည့်ရခိတိသားတော့မင်းကတရုတ်မှာကွာเดี๋ยวหัวว่าบะมามาบาไหนแล้วต้องได้ไปบงเหมี่ยนี่ล่ะพี่เนี่ยใส่หยุ่นจีไปใส่ใส่มาเอาเดี๋ยวลงตัวลงเลยย้ายได้ๆมานะเลยคือเอาลูกคุยโหลไหนๆเนี่ยมาลงตัวลงย้ายแน่น่ะเนี่ยดูดิเดี๋ยวจะตัวอ่ะกว่าอต้องแน่ซะชื่อป่ะกว่าหนีถั่วพี่หนีวนเลยลาถั่วพี่หนีลากวยฮะมาบาเยอะအော်မင်းလည်းမသိနေနေမှာကွာ။ဟာသူလည်းသိချင်လို့မေးတာပေါ့ကွာမင်း။ဒီဒီကကုန်းကြီးကုလို့ရှောက်ပါကဒါမမြတိရာအကြောင်းသူ့ဝိုင်းမင်းတို့ပိုင်ကြနေမှာတော့မရှားပါဘူးကွာ။ငါတို့ပြောရပြီ။အားအိမ်မှာခိုင်းဖို့အိမ်ပေါ်တယောက်ရောက်နေတယ်လို့။ပါရလိုက်။ဟာပိုင်ရမယ်လေကွာ။မိုးထက်တယ်။ကဲရော့ချက်ရောက်ယူလေသမင်းချက်ရမယ်လို့ချက်ပါဟာသမင်းချက်တာသမင်းချက်တာပဲဗောနေသမင်းစားဘူးရမှာအေးအဲ့ဒါသမင်းချက်တာပဲချက်ဟာမသိဘူးချက်တယ်ဘူးဟာသိပါတော့ကွာဟဲ့ဒီမှာမနေ့ကလည်းဘရိတ်ဖက်စားမယ်ငါဝင်လာတဲ့ခေါက်ဆွဲတော့ဟောဒီရဲ့ကျေးဇူးရှင်မယူကျွေးလိုက်ရတယ်ဒီချက်ကသူမေ့နေလို့ခင်ဗျဟာမင်းပြတယ်မင်းညှုပ်ပြလိုက်ဟေးပြပြီးမယ်လာကြည့်မာဒီရေထက်ဒီစားလိုက်ကြည့်နော်ဒီနေမှာရေထက်ပြင်တင်းတင်းရံမှာပေါ့နာနာပုတ်ပေးနော်အဲကိုမင်းဒီမှာဟောဒီရေကိုဟောဒီလိုပြန်ပြီးတော့အောက်ထားလာသေးတဲ့ခါကျနှစ်ခါသေးရမယ်နော်နှစ်ခါသေးမှပြောင်းပါကြားလားပုတ်လဲနာနာပေါ့ဒီမှာရေတော့ဟောတတရာကြီးနောက်ဆုံးနေတာဒီမှာဟိုရေကိုထည့်လိုက်မယ်ပြီးရင်ဆန်းတူဖြစ်တဲ့လက်တစ်ဆင့်ဟုတ်လားလက်တစ်ဆင့်ဆိုတာကြားလားဒီမှာဒီလိုတစ်ဆင့်နော်အဲပြီးကြားရင်ပြီးပြီးတာပဲငါဟိုဘက်လိုက်ကဲလာဆမ်ပါကြည့်
ပြီးဒါလေးကိုဟော်ဒီလိုဒီလိုထည့်လိုက်မယ်ပြီးဒီလိုအဖုံးလေးဖုံးလိုက်မယ်ပြီးရလားခလုတ်လေးကိုဖွင့်လိုက်ပေါက်တယ်နော်ကြည့်ပြီးနော်အေးပြီးရင်ဟင်းမှထက်ချက်ဟုတ်ပြီလားညနေတက်လုပ်ပြလိုက်တော့ဝါလုပ်ပြလိုက်နေထဲလေနေထဲအော်မဟမ်မိုးထဲနေထဲရှိတယ်ဟဲ့တော့ဟုတ်ပြီဟာနေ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 ဟိုဒီနေ့လုံးမရတဲ့အားဆုံးမြင်ရရှိနေပါဘူးဒါဆိုရင်ညပြရရောက်လာမှာပေါ့ဟုတ်ဘူးဒါနဲ့လည်းမအောင်ဟိုမင်းကမင်းတို့အရင်ချိန်မှာကောင်မလေးတယောက်အစ်စက်လေးလုံးနဲ့တွေ့တယ်ဟိုအဲ့ဒါဘယ်လိုလဲဟိုတူပါပြီပါပါကြက်ကန်ခိုင်းတော့လည်းမကန်ဘူးကြက်တုံလီခိုင်းတော့လည်းမလီးတော့ဘူးပြီရှင်းချက်တာအစိမ့်လေနန်းလေဂျိုးစရာကြီးကျွန်မကန်ချင်ဘူးဟာမင်းကအိမ်ပေါ်လေအိမ်ပေါ်အိမ်ပေါ်လို့တော့မှာပေါ့ပါလေဟိုသူကအိမ်ပေါ်လေးလားဟုတ်တယ်အော်ညက်စောစောစုပ်အထဲပေါ့ဟိုအိမ်ပေါ်လေးကချစ်စရာကြီးတော့ဟဲ့ကြက်ကြက်လာလာငါတင်သေးမယ်ငါခိုင်းလို့လုံတော့ဟာအဲ့ကြက်ကြီးကမကန်ဘူးနော်ကဲဟုတ်ပြီဟုတ်ပြီနေမကန်တဲ့သူပဲကန်နေမယ်ဟုတ်ကြက်ဘာတို့ဟောတော့လာလာလာငါပဲကြိုင်နေငါပဲကြိုင်နေအေးဘောဘောမနေ့တနေ့ကမှအိမ်ပေါ်ရောက်လာတာအာမမလုပ်တဲ့မကြိုင်တဲ့နေထက်ပဲတောက်လျှောက်ပြပြီးနေရတာနေထက်ကအရန်တော်တာပဲနော်တင်လို့လို့သူပြပဲလုပ်နေရတာမင်းကလေးတက်တော့မတော်မှတနေ့ကိုကိုရှိစရာကြီးပေါ့အာသူလားသူကအိမ်မှာချက်ပြုတ်နေလေသူချက်ပြုတ်နေတယ်မလည်းအားနေတယ်ဒီဘက်ကိုကူးလာတယ်အမေနဲ့ဘာဝိုင်းကူညီလိုက်ပါလားဗျာသူတယောက်လည်းပင်မန်းတာဟောပင်မန်းမဟုတ်သူကချက်ပြုတ်တာတော့ကတော့ကျွမ်းကျင်မိသားအမားကလည်းသူ့ကိုယူထားတာချက်ပြုတ်တာတော်လို့ယူထားတာမာပြေမရဲ့ဘာလို့ထမ်းမယ်လဲရုပ်ပေါ့ဗျာတော့ကူညီလိုက်ပါဗျာတော်တော်ဟာမတိတော်လာပြီဒါတော့ဟိုနေငေါ့နေနေရအောင်သဘောပေါက်ပြီသဘောပေါက်ပြီဟာမဟုတ်ဗျာမဟုတ်မဟုတ်ဘယ်လိုပြောမလို့မနေမနေဘူးမနေမခင်လေတောက်ရရဟုတ်တယ်ဟိုအိမ်ပေါ်လာကြည့်ရတယ်အိမ်ပေါ်ကချစ်တော်လေအင်းဟုတ်ဟိုမိုးထက်ပြုတ်လာကြမှာလေရုံစရာမရှိဘူးကြည့်လားကျွန်တော်ကလေနေထက်ကြီးစားလားမိုးထက်ကြီးစားလားဆိုပြီးဒါကြည့်တာကဲမမမကိုချစ်စရာပြောလို့ဖြစ်နေပြာတော့ကူလဲပေါ့ဗျာတနာပါအေးပါအေးပါမတိလားမလို့ရလေဦးအရှိနေရဒါလေးရမယ်နော်ဟုတ်တယ်မင်းလည်းမင်းလည်းနော်မတိလားဒါမျိုးပြောလိုက်ပါဗျာလာမယ်နော်ကောင်းမယ်ကောင်းမယ်ရင်းစစ်စုလာပေးမယ်ဟုတ်ကဲ့ပုံသေးပါဘောစိုက်တင်းကဘာပါလဲဟုတ်ပါဟုတ်ဘာလေးလဲမပုံချင်းနဲ့ဇာတ်ပါနေပြီပြီကြော်လဲချင်မင်းကျူနေပါဒီနေ့ဒီလားရုပ်ပိတ်ရဲဆိုတော့ဟိုဒီလားဟုတ်လားကျွန်မပြောရတာကဟိုမိုးထွက်တော့အိမ်ဆောင်ဆောင်ဟာကြီးဆိုတော့ဒီလာလာပို့တဲ့ဟာကြီးကလည်းမင်းဖြစ်သွားပြီလားဟိုမဖြစ်မဖြစ်မှာဟိုမသိတာချွေးရပဲကျွန်တော်ဒီနေ့စားမှာပါဟိုအေဘော်တင်းလေဗျာအနေထက်လည်းရံဖြစ်နေတယ်ဆိုတော့ကျွန်တော်ဒီနေ့သမင်းစားကိုမသေးကြပါဘူးမှာရံဖြစ်တယ်ဟုတ်တယ်မလုပ်ချင်လို့ရမလားမလုပ်ချင်လို့ရမလားဒီလုပ်တယ်နင်းတော့မယ်လုပ်တယ်ပဲဟာလုပ်ပါမလုပ်တတ်တာဘလို့လုပ်ရမှာလဲဟုတ်ကဲ့သူလားအင်ပေါ်စီဟုတ်တယ်ဟုတ်တယ်ရှင်းရဘူးလေ။အော်သူတို့မလား။ဟာဆိုဟိုကလေးညောင်နေပေါ့။ဖယားကြီး။အမလေးတီးတော့။ဒုက္ခပါလေ။ဟာဒီမှာရှောက်ပြောနေလေ။မမမတီးတာငါတို့ယုံကနော်အပြိုအပြိုအပြိုကြီး။ဘာကြီး။အပြိုလေးအပြိုလေးအဲ့ဒါပြောနေတာ။တော်ပြီမိုးထည့်ရင်တီးတာပြန်တော့မယ်။ဒီမှာချိုက်။လက်ထဲမှာယုံကစလာခဲ့နော်။မတီးတာမတီးနေဦးလေ။ဖျက်မတီးစိတ်ဆိုးပါဖျက်။တာမင်းတောင်းမလား။ဖျက်ခဏနေ။ဝါခဏနေ။ဖျက်။ထားထားလေ။ကျဲရပါလေ။ဟိုမှာငါတို့စားဖို့တဲ့အုံနမင်းနဲ့ကြက်သားနဲ့။ဟာ။ဟုတ်ပါပဲ။အောက်ထုတ်နဲ့ကြက်သားကိုကြိုက်တယ်။အောက်မှာ။အဲဒါကြကြိုက်တယ်ဟုတ်လား။နင်းချက်တမင်းချက်လားမချက်တဲ့ဟုတ်လား။ဟဲ့ဟဲ့မောက်။ဟိုဆဲဝင်တယ်မောက်။တို့အုံစားလိုက်ပြီ။ဟဲ့ဘူပေါင်းတဲ့ဆန်တော်ဒီသားလေးဘာဖြစ်လဲ?ဒီသားလေးနေမကောင်းလား?ကောင်းတယ်။ဟုတ်။ဒီသားလေးမျက်နှာကြည့်ရတယ်တမီးလို့ယူနေတယ်။ဟုတ်တယ်။စိတ်ဆိုးနေတာ။ဘယ်လိုမှစိတ်ဆိုးနေတာလဲဒီသားလေးရဲ့။ဟာမောမောမို့ဒီလိုပါ။ဒီသားလေးကိုစိတ်ဆိုးအောင်လုပ်တာဘယ်လိုလဲလို့အကိုကြီးအပြစ်ပေးလို့ပြောတာပါ။မိုးထက်ရအိမ်ပေါ်ပေါ့။
ti lao la khle me la de chi ba ko ye ti tha paw le khle me ne tu ni lu la ye o ma ho ma ti ya le ye o de lao la de lao lu ywa ni de ti ya le ko mya paw le ho de ti ya le ba to sik so pi lai de kho le ma kho lo kaung the chu lo sik so ba sik so ba kho le ma kho le lo ko yi ti ya mu ba kho cha le no ก็ดีมากเลยอ๋อสีซัวอ่ะเอ้ยเนาะสีซัวอ่ะบาพี่รู้เลยอ๋อโอ้ยมาดิที่ดีมากบ่ตู่ง้ามาล่ะไม่ต้องมีหรอกบาหลุเบียวเนี่ยสีซัวเสียล่ะเปียอะม่าอยู่แบบอุตส่าห์อ่าอะน่ะเบียวอ่ะเนี่ยไม่รู้ป่ะเนาะอ๋อลูกทุๆอะมีล่ะลูกตู่ตั้วมีแหละเปียอ้าวส่วนไม่ห้องนี่แหละไม่รู้เบียวเลยบี้อ่ะไม่เข้าใจมั้ยนี่รู้ดิบาดิเบียวได้จ๋าล่ะเลย บ่เปียวเปียขะแม่น่ะบ่ใส่โอ้จม้าจม้าเมียชินแน่บ่ใส่นี่หนูเมียติดาจองเปียวนี่จ๋าบ่หุล่ะพ่อเด้โหเจ้าใส่ซูเนี่ยใส่กอดดอนี่มาบ่แห่เปลี่ยนช่อหน่อยบ่เปลี่ยนช่อออตะมี้ซ้าบ่หุล่ะเค้าบ่หุล่ะติไม่เป็นเนี่ยปฏิญาณใส่ชุบโกมเหมือนเนาะชินแน่บ่ใส่เลยจม้าเปียแล้วจม้าชินโกมไม่มาป่ะเนี่ยไม่ใจกูถ้าจนเราแล้วไม่ใจบ่เปียจนเราก็บ่ดูว่าเปียไม่ใจกูเอ้าจองเปียวนี่ผิดนี่ล่ะอ้าว ตีจ๋าเลยกว่าตีจ๋ามาเกติมามาเกติมาสิมึงไม่มาหรอกเฮาเด้งาโหมาลีมาหนั่นนิดๆกว่าไข่แล้วตะยุมางามามั่นเมียนี่มาบ่ดีไม่ได้งาลุยะเลยบ่ตั้วบ่รู้เลิกอยู่ยောက်ล่ะอะงาแล้วไม่ดีตู้จี้อ่ะบ้ามาไม่กองที่ดิอึ่ยมีดาดิตั้วเมนไข่หมดยောက်ล่ะฮะเด้งาบ่ไว้ไข่ไม่มีนะเป็นๆๆๆอกูเจ๋งดิอลีกูอ่ะอีตู้ลูกกูลุบไปเนี่ยล่ะเสียอ่ะเนาะ ดีมีเบ้เนี่ยยืนนี่ออกมาเลยเมนูสิโปไก่นะเป็กกะกะลุกนี่ล่ะงาห่าวไล่มาลาปู่ล่ะเปียก้าวเลยเหรอหอบพี่โลไอ้นี่ยิ้มมาย้ายเปียอ่ะจริงๆๆไม่ตู้ย้ายไข่ล่ะเนี่ยโหใส่ได้ยัดดิบ่าปลิสเสร็จตายจ้ะเลยอ้าวไอ้บ่ซอินดาไปจิ้นเนี่ยเนาะอารมณ์หนาวะเว้ยอ๋อมาเนี่ยเนี่ยมาป่าวขอลูกก็เปล่าเนี่ยเอ้ยเดี๋ยวเอ้ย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 เอ
လိုက်တယ်။အာဒီကလေးကွာကဲတော့ဒီတော့ချုပ်ထမင်းစားဖို့လို့ရမယ်။ရေးဒီကလေးလေးကောင်းကြီးချုပ်ဝစားလဲဖို့လို့ပြလိုက်ဘယ်တော့မလဲဘူးဒီကျိုးမှာဗီဇာတော့ပြမှာဒါကြောင့်နေထက်ပြောလို့ तू ကမင်းတို့ပြန်ခိုင်းဝါမယ်နော်တတိလာထားနေမောင်မြင့် Yeah boss ဟဲ့ဘုရားကော်ဖီတော့ပြီဟာ boss ရေကော်ဖီတော့ပြီရင်းနှီးချမ်းလေးတုံးဆောင်ရမယ်လေ Chinese tea ဘလို့မင်းတို့ကမေးစရာရှိဟာငါတို့ပါဖြစ်လို့သူစကွမ်းမှာစားရည်ဒီခံပါစားရည်ဒီကုတ်ကလေးရအောင်လေးစင်းလို့ပါဘောတဲ့ရှုပ်ပြီဒီကုတ်ကလေးမှာကျွန်တော်ရုံးနေလေအငယ်ဆုံးဗျာကုတ်ငယ်ဆုံးဟိုမတိရစကွမ်းမှာပါစားရည်ဒီရှိတယ်ဆိုကျွန်တော်ဘယ်လိုပြည်လဲအစိရှက်ဟောဝင်းသိနေဟောပါတယ်နားမလို့
Maria, coffee down. I'm talking about it. Coffee, but I'm talking about it. You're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  talking about it. I'm talking about it. I'm talking about it. Oh, hello. Hobby, how can I get to you? I'm going to get to you. I'm going to get 你都把他过，慢点，都当年去年那么久，转到过来，到过来，没关系，你现在干嘛了？都当年嘞，你那阵子我包有讲过呀嘞。哦，哎，老大，哎呀，宝贝，你讲，我没理解，哎，我宝，宝咪，哎呀，没在家，你那里讲过的嘞？哎呦，没看见不？没看到嘞？故意讲话嘞，等牛，明天我们多开门嘞，都要都弄你那些，讲过的，你那些说的嘞，是不啦？ 模特呀，硬泡。哦，哎，老大，我，阿明，呀，你们多少人？好的，你来，我来，好的，你来，我来。身上几万，故意讲呀？模特呀，硬泡啊，你好可怜没啦？路边那来介绍，模特估计你底下我们倒满了。哦，哎，老大，哎，就，嘿，阿明，大家，不，我来我告诉你，好。 我以为你冲哪里？哎，我来送哪里？是不？你干嘛耽误事啊？我，哎呦，这个嘛，你为啥会耽误啊？咦？啊，哎，那是为客厅客来哩。客厅呢？先客来了呢。客厅客厅客来了。哎，大爷，快点，到客来了，看哪个？ 哎，模特，你讲我们嘛，这家保守单一点咯。哎，保守最少要没有见面的那有，都把车钱偷嘛了没？哈，还骗了嘞？模特嘛，露露嘞？哎，没错，露骗嘛？啥的呀？表啥呗？车没车了，比吧嘞，露。我车来比没啦，模特那样的米在嘛，模特，那个把我丢那，我米先露一点。现在把车露嘞？这马路建设改变了，行为嘛，办完嘞，行不住嘛，也没露。 没伢那乖皮，他苦了骗你了，妈妈怕的。嗯，这话叫没帮你了，管你了，可别那爸爸没在乎，可别他不读嘛，一辈子没事的。嘿，那不要那就行不惯，你来来比赛读。啊，干嘛呀？给看伢都给伢比嘛，伢谁家的嘛？啊，没把握，哦，看伢都先比嘛，伢人家姑娘，哎呀，没得，考虑到车钱多了，没多少钱没，这么晚的那不弄的嘛，那来开销？好的，多少个？多少个？哦，这怎么？还两个？笑我。 哎呀，不对，来，娘，你别找我们找嘛，你不是？今朝不找嘛，跑！哎呀，不，姑妈没提钱，少年没有，对呀，钱没拿，对呀，一把提刀就叫他了。哦，他来了嘛？他娘没买，他娘没买，找嘛呢？是不是？我这心里嘛找嘛，我妈妈在叫呢，这心里嘛没得。啊，哎呀，你把你叫来，哎，把你叫来。 哦，我比较多，比较的，妈妈的，我妈妈的，就那有些烟雾生的路，我主要比较米下巴的。我的呢，对了哦。好的，妈妈的，啊，主要比较的，妈妈的，就那有些烟生的路，我毛他妈都听着，我比较米下巴的。就那的，你不要来管的，我毛他妈妈有些事，我保护了，就里面一村，有些都是生下，有米下。哎呀，你把你表的，你把你表的，把。 我告诉你，我这路西边的都不要来的，我第一天走呢，是马乌路，比如路面呢，肯定是白乌路的，有车子哪来路？哎，哎，你路不要来。哦，哎，路啦。啊，哎，那是都来了，对。对啊，哦，对啊，来，对啊，哦。好多啊，哦，表姐，妈妈，现在大了。 我妈妈现在大了，我妈妈地老表了以后，就那敲了就表了，都约我嘛。我妈今天的嘛？今天办的，模特干的敲了呗哈。哦，哎，老大，搞的搞的。哎呦，我是啊，我今老考了。哎，哪里？我弟弟也没有敲的，听清楚了。哎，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 
摸着这宝贝。哈啊哈！不是我让他表妹快，嗯，嘿，看，啥？放掉。ตัวซูดาตู้เมมาซ้องแท้กะนี่ไอ้คลีโดมาเท่เนะอยู่ดาปู่ดาล่ะมาซ้องแท้อ๋อเนแท้เนมูแท้ตู่เอมายนี่นนูอ่ะเพียงชิมาเนี่ยดิดีปองไว้ชิมาพาติชินเลยเปียวอ้าล่อมะลู่มีนนูอ่ะติดตาชิมาไอ้หมอไว้โดดิอ้าวดาดีเลยอ่ะไอ้หมอใหม่ใช้หมอใหม่ใช้ใช้นูดาซ้องเดียวเลยดาดิใช้ใช้เลยอ่ะจม่าไม่ได้พี่บ่าจม่าไม่ดูเลยโหมึงตูตูบ่บอกดุโลบ่ฮู้ล่ะบ่ฮู้ขึ้นน่ะเว้ยอ๋อเช็ดเสียล่ะเช็ดเสียโอ้เช็ดเสียเนี่ยดาเมนลูกเนี่ยจม่าก็ตีล่ะตีล่ะจริงๆเกเกตีเลยอ่ะโหโมดะสวยลุยจ้วยล่ะมะล่ะจม่าขึ้นเนาะบ่ฮู้ขึ้นงาสวยเนี่ยไม่ดูตีหึฮ่านูๆเอ๋งาတော့ยู้ฉินล่ะเปียกูกูบ่ดูแม้บ่ติดอู้เว้ยหึจม่าเมยเฮ้อ้าวเสียบ่เว้ยหุบบ่จม่าดีมาเบรุเนี่ยหนีอ่ะจ๋าล่ะตะซะงาแย่แท้เลยอ่ะจ๋าတော့บ่จ๋าได้บ่อูลงแก่แต่ตัวลงมาตุยอ่ะมะเนี่ยเล็จจังลงน่ะตุยลูกนูๆมาอ่อนออนี่ล่ะนี่แท้ยีซาล่ะโม้แท้ยีซาล่ะลูกทิ้งนี่ล่ะตอนแรกมาเอ้ยเนี่ยกูเนี่ยมองลงอ่ะจิโหอูละละเล็ดๆเปียนะตายเนาะเว้ยตามมาเจ้าจอกกูย้ายไปแล้วตายเนาะมางาไม่ย้ายอ่ะดิเนาะตะแกยอ่ะโอเคเปล่าบ่าวกีดีเกดีอ่ะบ่ลงดีแล้วล่ะเลยคว้าเลยดิล่ะไม่ห่าวหึจม้าตะจี้เปลี่ยนอ่ะซีแก้มอ่ะไอ้มาไอ้โม้แท้สวยกูจอกล่ะอยู่ไอ้บ่าวสวยขอล่ะฮึเนี่ย तू ขอได้ไล่ล่ะนะเว้ยล่ะจม้าก็ต้อนเสียเนี่ยมาไม่ใช่อ่ะจม้าก็จม้าบ่รู้มั้ยตีอ่ะบ่ฮึอ่ะง้อเสียอ่ะเว้ยขึ้นไหนนะก็ตัวโมเทยีซาไปพะยะเดี๋ยวยောက်တော့ဒီကလေးနှစ်ယောက်ကြောင့်အင်ဘောဟန်ဆောင်ဟဲ့နာဖြစ်ရမယ်เนาะဟာဟုတ်တယ်သူ့မှာစောင်းထက်မသိအောင်နင့်ကိုဒီကိုခေါ်လာကလေးတွေကြောင်းဖွင့်လို့ပြန်တော့မှလင်မရလို့အဟုတ်အဟုတ်ဟာဒီတိုင်းမဖြစ်ရမယ်ဟေးဒီလိုလုပ်ရသေးလားသိဦးလေနင့်ကိုအင်ဘောလောက်ခံလို့ရတယ်ยีซาလောက်ခံလို့ရနားလဲလားအမှလောရလားကြည့်ပါအသက်ရှင်လိုက်လိုက်အပေါ်ဒီမပြောနဲ့အပေါ်ဒီမပြောနဲ့ကလေးတို့နှိစ္စတဲ့ကိစ္စကိုရှင်းလိုက်ရှင်းထိုင်လို့မရတော့ကျွတ်နေတဲ့ခါဘာဖြစ်လဲဟာဘယ်နဲ့လူလုံးမမနေကြတာတိုင်လို့ချောင်းဆန်တာညောင်းတဲ့ဆက်ပြီးဝေးထားသလားအောင်ပြရဲဒီမှာဟဲ့ဒါငါတို့ငါတူနေငါတူမှဆိုတာဘာဖြစ်ကဲပြောသားဘာဖြစ်လဲဘာဖြစ်မှာအိတ်ရှုပ်တာပေါ့ရှုပ်နေချင်းပေါ့နေလို့ပဲဟာဝေးပါပြန်ပြီနေတူနေတာတူရဖာအေးနော်ဟာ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 ဟိုမဟုတ်မဟုတ်ငါမိုးတဲ့တငယ်ချင်းငါနေကိုခိုင်းဖို့လာတာငါ့ကိုခိုင်းဖို့ဟုတ်တယ်လားတိရောတိလိုခိုင်းပါလေဟိုမလေးရအာလေးပါလေမမလေးရသူ့ကလေးတွေနှိမ့်ဆက်တာသိရင်မင်းဘာဖြစ်တော့မထင်ဘာဖြစ်လဲမမလေးရကြောက်မမလေးရကြောက်ဘူးလားဟမ်ကဲမိုးတဲ့မင်းမနဲ့တော့တွေ့ပြီးလိုက်တော့ဘာမှပြောမနေနဲ့နော်ဒီလိုဆိုငါတို့စားမယ်တောက်မယ်သူ့ခိုင်းလိုက်အော်မဝင်ပါရဲ့အဲ့ဒါကအဲ့ဒါလည်းမနေဘူးဟဲ့မင်းဘာမှပြောမနေနဲ့ကလေးတွေနှိမ့်ဆက်တာဒါနာဆုံးကြီးဖြစ်ပါစေနော်ကဲခုငါတို့ရက်တော့မယ်ငါတို့ပါတခုတော့မယ်အဲဒီမှာကြက်ကိုငါပြထားတဲ့အတိုင်းသေးသေးချာချာကင်နော်ကျွတ်ကျွတ်ကလေးကြောငါမုတ်ထရုတ်ဖောက်ခဲ့ဒီငါခိုင်းတာမှန်မှန်အားလုံးနင်လောက်အောင်ဒါပဲတာငါအောင်စားမယ်ရလားဘောအားပေါင်းလဲသမီးလည်းကြက်ပေါင်းစားမယ်ဟာသမီးကြက်ပေါင်းလားသမီးတို့ကြက်ပေါင်းတော့ပြန်နေလို့ဟမ်လူသားစွတ်စွတ်ဆက်ဆက်လုပ်ခဲ့စားမလားဘာလိုက်လာပြောလားကလေးရှင်ပါသွားတို့ရရတော့ပို့လာပြောမနေ။ဘာလို့
ตุ๊ดหน่อยนี่อ่ะเกดิเกดิฮะตัวมาดิแม่แจกนี่หรอฮะเกดิเลยฮะตัวมาดิฮะตัวมาดิตุ๊ดหน่อยนี่มาดูอ่ะเฮ้ยฮะเชื่อกันจะตามมาลงเนี่ยเลยฮะกูมาอีกอ่ะกูมาอีกตัวมากูอีกจะลงตู้ตัวนั้นเนี่ยเนี่ยลงมาเปล่าเหรอเนี่ยเข้ามาเปล่าเหรอฮะเข้าเลยพี่เราไม่เจอเลยจะตามเราเนี่ยเหรอฮะตัวมาดิงาจะจะเปล่าจะมีตัวมาดิ นี่ไม่จะจะจอดโซ่ท่านนี่ทำไมต้องเอาเรื่องล่ะนะฮะป้าเสี่ยวเลยไอ้ยังไม่นั่งยืนจีเลยจุดจุดจุดเนี่ยกูร้องตามเลยโอ้ดีจังเลยว่าจะไปเลยไหมฮะมาเจ้าหัวมาต้อนกูสร้างอะไรกูสาธุให้ช่วยสาธุให้ก่อสร้างสยามไม่ขาดจังเลยอ่ะสู้กูมุ่งแต่เอ๋ยมาจุดเราบอกสร้างไปเลย บีซ่าเปล่าหรอกว่าบีซ่าสุดว่าพาเลยแต่ที่นี่แต่ที่เสียแต่ที่บีซ่าเปล่าหรอกว่าไอ้ไอ้หมอมาแต่ที่สิบปอนด์เนี่ยเปล่าหรอกว่าเราเอาลูกตาลูกเด็กว่าไม่ใช่มาลูกตาลูกเด็กไอ้สายยุ่งปั้นเชียนแต่ที่รู้ไหมเราเปล่าหรอกโอ้โหเด็กเขาคุ้มแทบเปล่าหรอกไอ้เฮาเด็กมาดูไอ้มาตัวลูกตัวไอ้สายยุ่งว่าไม่มาลูกมาไอ้ยายด้วย ไอ้ไปเชียงตะยงมาเลยแม่มาลุงหัวหนอนเด็ดไอ้อารมณ์แม่มาลุงหัวหนอนเด็ดหรอมาลุงเท่าลุงเมียงว่ามาลุงเท่าไงนะโอ้อะไรเนี่ยไอ้โมเนี่ยพาพาใส่เลยอาใส่เนี่ยว่าใส่เนี่ยไอ้ใส่เนี่ยตัวงาลูกไปดีเลยมีตัวมีหน้าดูเลยบอกว่าอย่ามาเขาใส่สุดแล้วมีตีดีมั้งจังเลยเนี่ยเราต้องมีดีเสียมีดีพี่ว่าอย่างเงี้ยเขาจะฆ่าเราเนี่ยรู้บาดเจ็บเขาแค่ไหนบาดเจ็บเลยลูกโยนเลยทีนี้ตัวโยนจะได้สักขนาดตีเสีย รูปบาดเจ็บเขาแค่ไหนบาดเจ็บเลยลูกโยนเลยทีนี้ตัวโยนจะได้สักขนาดตีเสียอันนี้แต่ที่มาเนี่ยไอ้หมอมาเป็นลูกชายเลยส่วนอันนี้ตัดดีเลยที่มาเนี่ยไอ้หมอมาโอ้ที่มาเนี่ยไม่มาเลยไอ้หมอมาเนี่ยไม่มาเลยพอที่เสียมาเลยไม่มาอารมณ์ดูเหมือนจะเอามาก่อนเยอะไหมน่าดีน่ารู้เปล่าเลยสิบล้านจุดไหนต้องทำสักพันไม่ใหญ่ข้ามยาวแต่เท่ก็รู้ว่าที่เดียวลูกครับอ้าวเลย มาเลยมาเลยมีเดี๋ยวนี้มาเลยเนี่ยงั้นเลยไม่สัตย์ทายเลยบอกเลยเช่นเนี่ยเราจูงเลยตัวพลาดไม่ใช่เหรอเนี่ยพากันมาเลยไอ้เราเป็นตีเช่นเดียวเต็มเจ็บแบบนั้นโมเดลเนี่ยมันเนี่ยตีเจ้าพานงงานเราไม่ยอมเลยว้าเราเล่นจีบอะไรล่ะคุณลิสเนี่ยตุยมั้งฮะนี่มันเราห้ามเอาไอ้มาข้ามมุขเขาทำเลยฮะมาบอกนี่สักคำพูดเดียวเลยเยอะไหนบ้างง่ามาหมดอ่ะ อ๋อดีเลยมาเปล่าเลยกันเลยโอ้ยโมเดลโมเดลยังตัวอะไรที่เราหันอ่ะฮะมาที่เราพาสุดเลยเฮ้ยไม่รู้เรียนอะไรอยู่เนาะฮะโอเคเอ้าเนี่ยเจ้าเดี๋ยวเซ็ตโมเดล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 โมเด
လူဟာမမောင်တီးတယ်တီးတယ်အားလုံးကလူဟာတီးတယ်ကျေးဇူးတင်ပါတယ်ကျေးမိတ်ပါအောင်မယ်နော်မဆောင်နဲ့ဟောလာလေနော်ဒီလိုပါပဲသမီးရောက်မှဆိုတခါတလေတော့လည်းမသိမသိဖြစ်တာပါမနော်ဒီလေများတယ်သမီးရောဘာပြောမှမသိ妹弟嘛你稍微问他一下。哈哈小张妹妹小张哎别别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 别โอ้ตุ๊เอ็งอ่ะไอ้หมอมาไม่ไหนรู้แหละโหดๆดีพอไอ้ปากไก่น่ะบ้าปากไก่อ่ะมาดิ
ကျမလက်ဆောင်ပေးလားရှင်မသိဝင်မပြောနဲ့ဟာဟာဟုတ်ပြီ तू လက်ဆောင်ပေးလားအဲ့ဒါဆိုရင်ဖတ်တဲ့လူကပုံမှန်တည်းပေးတဲ့လူကပုံမှန်တည်းဆရာခုအိမ်ပေါ်မှာတိတ်ဆိုးရတယ်ဆရာဟိုမယုံရင်မြတ်တီတာအပြေးကြည့်ပါဟုတ်ပါရဲ့ကိုကဟိုလေမိုးထိုင်ရအိမ်ကဆိုးလာတော့ရအောင်ဆိုးလားအော်အဲ့လိုလားအဲ့လိုမျိုးဟိုအိမ်ကဆိုးရင်စာဟုတ်ပါလေအဲ့အဲ့လိုလားဟမ်အဲ့ဒီမိမနဲ့ပါစားဟုတ်အဆက်ဒီမသူတို့အိမ်ကဆိုးလာလည်းရှောက်ပြောနေဆရာဒီမကြည့်ပါခွေးကိုလေးကျင်နေနေဆရာခွေးကိုလေးကျင်နေလေးကျင်တာလဲဆုံးမတာဆုံးမတာလဲလေးကျင်တာအတူတူပါပဲဟုတ်တယ်ဗျလေ့ကျင်တာတော့ဆုံးမတာတော့တင်လို့ဆိုအတူတူပဲ။ဩအဲ့လိုလား။ဟာမဟုတ်ဘူးဆရာ။အခွေးလေးဆရာရဲ့။ဟာဟာမဟုတ်ဘူး။ညင်းညင်းဒီမရင်းလိုက်နော်။ဒီခွေးလို့လို့ပြောရတယ်။ဒီမှာခွေးတော့မဟုတ်ဘူး။ဟာဘာမှမရှိပါလား။မဟုတ်တူတူ။အော်ဟိုမှာ။အော်ဟိုဒီမှာဒီမှာ။အဘာဟာဆရာမကြည့်လို့မဆရာကျွန်တော်ပြောတဲ့ခွေးอ่ะဟုတ်ဘာကြည့်ပြောရမှာလဲနေခွေးလို့ပြောလိုက်တာအကုန်ကြားတယ်ဟာမဟုတ်ကျွန်တော်ပြောတယ်ကျွန်တော်ပြောတဲ့ခွေးอ่ะဒီဒီကခွေးဟာဘယ်မှာရှိတော့ဒီမှာကြားကြည့်ပါမှန်တယ်စနေတနေ့ကနေအားလည်းရက်ပြီးခွေးကိုလေ့ကျင့်ချင်ဘယ်နဲ့စမမြင်ဘူးလားဟုတ်အဲ့ဒီရက်ကရုပ်ပိတ်ရက်လေဒီအားလည်းရက်မှာခွေးကိုလေ့ကျင့်တာနေနေပါဆိုင်လို့လေမသိပါဘူးစနေနေ့ကဘာလာမှမသိလို့အော်အဲ့လိုလားဟုတ်ကောင်းပဲဟဲ့ကဗျာစနေတနေ့ကလေးဆိုတာရုပ်ပိတ်တည်းရဲ့အဲ့ဒါသူ့ရဲ့သူ့သာသူ့နေရတဲ့လုံးလေးပေါ့အဲ့ဒါဘေးနဲ့ပါဆယ်မဟုတ်ဘူးဆရာဟုတ်တယ်ဘော့ဟုတ်တယ်ဘော့ဟိုမမမမတည်းရတက်တည်ရှိပါတယ်ဟိုစနေတနေ့လို့ကျွန်တော်ဘယ်မှမတော်ပါဘူးအိမ်မှာပဲရှိပါတယ်ဘော့အေးဟုတ်ပါတယ်ဟိုတရားလေးဒီအဲ့တနေ့လေးဈာရင်မထေပါဘူးဟဲ့ဘော့ဟဲ့လားအဲ့ဒီလေးကမကောင်းဘူးဆရာဘာအဲ့ဒါဘူးလေအဲ့လိုလုံးလို့မရဘူးလေဆရာဒီတမတော့ဘော့ဆိုင်ဘော့ကိုခံပြောနေတာငါဘာခံလို့လဲဒီမရုံးချိန်မှာ तू ကအလုံးမလုံးပဲနဲ့စောင်းခံလို့ဘော့ကိုဆရာဟဲ့你把这个事情看看表里啊嘞！我不看嘛，我把它看嘛嘞，看看表表。哎，多少哩？给别的嘛。啊啊！哎呦啦！哎呦！看看，别。你叫我伊那里我都没事啊。哎呀，我表里我没事啊。看来俺没，这空着表嘛表嘞。没事啊，别别的都没嘛嘞，这弄个呆呢嘞。你看表里边没？我看不看嘛？你看那看那看看表里边。我都看表嘛嘞，看过了没屋嘞？是啊，别着。啊，都拉上刚刚拍嘛，拍到你。好，哎，哪里啊？哎，你给我。好的，阿弟呢？提高我，再拉高他起来。哎，吃的好，我那天我回来我开的，哈啦，哈啦，叫妹妹，叫妹妹，空嘛别么叫呢？啊，哎，哪里来？好的，刚的 ，very good。ကြာရေးပေးထားတယ်အဲ့ဒါဘာမှပူစရာမလိုတော့ဘူးသူကသူဟိုကလုတ်ဟဲ့မြတ်တီတာအော်ဒီနေ့တင်းနှုံနေနေပဲမင့်နေလိုက်တာဒါနဲ့ရိုက်ထဲမှာဘာရဲ့နေမြတ်ချက်လာတော့အော်ဟုတ်ငါတလောက်ပေါင်းနေပစွန်ထုတ်ရင်းလေမိုးထက်ကပစွန်ထုတ်စားခြင်းလေဆိုလို့အဲ့ဒါကြောင့်မူချက်လာတာလူစီတယောက်ရဲ့ငါဖက်ဆက်လေးကလည်းမနေ့ကမှဝင်လာတာဆိုတော့အဆင်ပြေသွားလို့ပါမိုးထက်တို့များကန်ကောင်းလိုက်တာနော်ဟမ်စားစရာတွေကအမျိုးမျိုးအိမ်ပေါ်အစင်သစ်ရောက်ရောက်လာတယ်။ဟုတ်မျက်စိတာမသိသေးဘူးလား။မိုးထက်အိမ်မှာရောက်နေတဲ့ကေတီဆိုတာမိုးထက်ရီစားလေးဟုတ်တယ်မနေ့ကများလေးဖတ်ထားလိုက်တာအသေးကိုရားလိုက်တာကျွန်တော်တို့ကလည်းရုတ်တရက်အိမ်ထဲကိုအဝေးမိသွားလားမိသွားလားပပီးကြီးရောမိသွားလားသိလားဟောကေတီဆိုတာမို့တက်ခေါ်ထားတဲ့အိမ်ပေါ်မှာပဲ။အော်အဲ့ဒါသူ့အမစောင်းထက်တိမှာဆိုလိန်ပြောထားတာ။ဟုတ်တယ်။ဟိုအောင်နဲ့ထွတ်ထွတ်ရလဲရောက်နေတယ်လေ။ကလေးတွေကသူ့အမေကိုပြန်ပြောမှဆိုလို့အိမ်ပေါ်ဖြစ်ရောင်းဆောင်ခိုင်းတာ။ဟုတ်တယ်။အဲ့ဒါတကယ်ဟုတ်ရဲ့လား။အော်နူနူတို့ကလေမသေးကြဘဲနဲ့ဘာမှအောင်မပြော။အဲ့ဒီအိမ်ကိုလေမျက်လုံးတောက်ထောက်ပြီးတော့ကြည့်ထားလား။အားလုံးကိုတိမြတ်တီတာဟင်းကောင်းလေးချက်ပြီးပို့လိုက်နော်မိုးထက်နဲ့ကေတီကစားလိုက်အစင်ကိုပြေးနေလားမြတ်တီတာပို့တယ်ဆိုတာမိုးထက်စားဖို့ပါနေထက်ချက်တာကြီးပဲစားနေရတော့မိုးထက်အစင်မပြေမှာစိုးလို့လေအဲ့ဒီမိမစားဖို့တော့မပို့နိုင်ပါဘူးဩမြတ်တီတာချက်တာဒီတော့အရသာရှိနေမှာတော့လေသူလည်းစားချင်ရှာမှာပေါ့ကျွေးလိုက်ပါကွယ်မကျွေးနိုင်ပါဘူးနေပါဦးမြတ်တီတာချက်တာကောင်းရဲ့လို့ဘယ်သူကပြောရလဲကေတီပြောတာလေဟိုတပတ်အုံးထမင်းနဲ့ကြသားချက်ပေးတော့တယ်အမလီစားလို့ကောင်းမှကောင်းနဲ့မြတ်တီတော်လေး तू ချီးကျူးနေတာဟိုက तू ကအုံးထမင်းကြိုက်တယ်လေ
ကုသိုလ်ရပါလေလေတပတ်တခါမြတ်တီတာရဲ့ဒါနပေါ့ဟုတ်တယ်မလားကျွန်တော်တို့မကြိုးပြင်မယ်လေတာလူခေါ်ပါလေဗျာတာလူဗျာတာလူတာလူဟာမြတ်တီတာမြတ်တီတာမိုးထိုင်ရဒီမှာလေဟုတ်ဗျာမြတ်တီတာသိုးသွားပြီကောင်းလိုက်တာမိုးထိုင်နဲ့မြတ်တီတာတော့တက်ကြတော့မှာလေတိတာတို့နှောက်ကမရှင်းမရှင်းဖြစ်နေလေယောက်ျားရဲ့မလင်းငါသိပါလေဟာဒီပွဲကပွဲကြီးပွဲကောင်းဟုတ်တယ်ဆိုးလေဆိုးလေရဲမဆိုးလားတရားတော့တုံ့ပြန်နေဆိုရင်ကောင်းလို့ပေးရအောင်ပါပါရေလက်ကောလာလာလေးပါရေရဆိုလို့မိုးတော့ရှိရမရှိဘူးဘယ်တော့တောင်းလို့မရှိဟုတ်တယ်မိုးကမှရေစားမှရှိတာဟဲ့တို့ကတည်ရတယ်ဘိုးကရေစားရှိတော့ဘယ်ရတိမှာမဟုတ်လားတိတာပေါ့ရေစားရှိတဲ့ကပူတယ်ရရှိလို့နေမှာပေါ့မိမကလည်းပြစ်သွားထပ်ပေါင်းကြမိမကလည်းမရှိဒုက္ခိတလမ်းပြောက်တော့နေမှာပေါ့ဦးနှင်းခွက်လို့အဲခင်ဗျားဘူးလားဘူးနော်ရွာလေမာဒီရရှိတယ်မာဒီရပြောင်းသွားတယ်ဟာကြီးကပြောလာမင်းစမ်းမှာဘိုးတက်နေအဲ့ဒီမိမရှင်းအောင်ရှင်းနေတာဟာရှင်းလာမှာတိတ်ကိုရှင်းလာမှာဒီလေနော်ကျွန်တော်အဲ့ဒီမိမဘယ်တော့မုန်းလဲဆိုတာစောအောင်သိဆုံးအဲ့ဒီကိစ္စကိုကျွန်တော်တို့တေချာမသိဘူးဗျဒါပေမဲ့မိုးထမ်းမှာရေးသားမရှိဘူးဆိုတာတော့သိကြတယ်အဲ့ဒီမိမကိုသူကြည့်မရအောင်ဆိုလဲကျွန်တော်သိတယ်။ဒါပေမဲ့အဲ့ဒီမိမကတထေးပြီလား။တထေးပြီ။ဟိုစိတ်နဲ့ဘယ်လိုပြောတာ။အဲ့ဒီမိမယူနေတာ။တထေးယူနေတာ။ဟုတ်တယ်။ဘာမှသိရတာကြောင့်မလို့ကိုပြောနေတာရှောက်ပြောပြီးတော့မပြည့်စုံတာပြုတ်ကုန်တာဘုံတက်ရဲ့။ဒါဆိုရင်မောင်းထုတ်လိုက်ပါလား။ဟဲ့။ဘာဖြစ်ကြလဲ။ဟဲ့။ဘာဖြစ်ကြလဲ။ဘာကိုကဘာမှမဖြစ်ပါဘူးသူလေသူဘောဟိုတီတာရဲ့မကောင်းတဲ့တိလေးကိုလေအခုလို့သွားပြောနေပါလေဆိုတဲ့အကြောင်းပြောနေကြတာဟုတ်ကဲ့ဩအဲ့ဒါလားတီတာလေးကတော့ခေါ်လိုက်တာလေဟာဟာကြောင့်ကိုယူလာခေါ်တာဒီတာလေးနဲ့မိုးထက်တဲ့ရံဖြစ်နေတယ်တဲ့ဟုတ်ကဲ့ရံနေလို့မဖြစ်တော့ဘူးဒါလည်းမဖြစ်ဘူးဟာဘာမှမဟုတ်ပါဘူးဘာမှမဟုတ်ပါဘူးချက်ခဏတည်းလို့ဆက်သူကဒီအောင်ရံဖြစ်နေတဲ့တုံးမျက်စိနဲ့တက်နေမယုံဆရာလေးကြီးပါတကယ်ဖြစ်တာတကယ်ဖြစ်တာဖြစ်တယ်ဟာဖြစ်တယ်ဟုတ်ပါလေဟိုလေမုထိုင်ရအိမ်ပေါ်မှာကိုတီတာမကျင်းတဲ့လို့မကျင်းတဲ့လို့ဖြစ်တာအော်အဲ့ဒါလားအဲ့ဒီလိုအဲ့ဒါဆိုတီတာမကျင်းတဲ့ကိုကျင်းမကျင်းတဲ့ကိုလေဟုတ်ပြန်ဘာလဲမနားမကျင်းတဲ့လည်းမနားတော့ဘူးဗျာကျွန်တော်လည်းမရှင်းတော့ကြိုက်တာလို့ဟာမရှင်းတော့ရမလားရှုပ်ထားတော့ရှုပ်ထားပြီးတော့လေရှင်းကိုရှင်းရမှာအော်အဲ့ဒါလားဖေရှင်းကိုရှင်းရမယ်တဲ့မင်းရှင်းမင်းရှင်းနေရှင်းပြီပြီလေဟာပါရှင်ရှင်းရသေးလို့လေအခုချိန်လေးသူ့အိမ်မှာမရှိနေလို့မယ်မရှင်းရသေးဘူးလေအော်အဲ့ဒါလားမရှင်းသေးဘူးတဲ့တီတာလေးကျင်တော့မရှင်းတာမရှင်းတာမရှင်းနိုင်လို့ရင်မမရမရှင်းအောင်ရှင်းပြီးမှမင်းရုံးကုန်လားပဲမရှင်းနိုင်တော့မင်းသွားတော့မင်းသွားတော့ဟုတ်တယ်ရှင်းမှပဲရုံးလာခဲ့တော့ဟာအဲ့ဒါလားဟဲ့ကမင်းသွားတော့သွားတော့ပြီးရောဗျာဟုတ်သွားကြလို့သွားတာမဟုတ်သွားလိုက်လို့သွားတာသွားမယ်နော်ဘယ်လိုလဲသွားတယ်သွားတာသွားမယ်လေသွားတယ်ရောက်တယ်ရောက်တယ်ဘာလို့ပဲဖြစ်ဖြစ်တယောက်ချက်သွားတယ်ဟဲ့ဟဲ့ရောက်တယ်ကောင်းဘူးဟမ်ဟာသူ့ရဲ့တည်တင်းမှန်မှန်ကိုစုံလဲအောင်မယ်နော်မဟုတ်လားကိုကြီးကအော်ဒီလိုလားဟုတ်ပြီဟုတ်ပြီအဲ့လိုဆိုရင်ဒီကိစ္စကိုစုံဆိုင်ရေးဖို့ဖွဲ့ရတော့ခင်ဗျာခမရကဥက္ကဋ္ဌပိုက်ထွေမင်းရအတွင်းရမှုဒီကိစ္စကိုတပတ်တွင်အပြည့်ဆုံးသတင်းပို့ဒါအပိတ်ပဲပုံကောင်းမှုအဲ့ဒါလည်းအဲ့ဒါလည်းအမေရောဘာလို့ဘာကနေစနေလဲဟာကဲပြီရောအဲ့ဒီရလေဟာဟုတ်တယ်ဒီနေ့တနေ့လောက်တမို့ကအလုံးလေလုံးနေတာဒေါ်ကတိကပူလို့တဲ့ဟုတ်မှာဦးရထက်ပါကူလာမနာကြရတော့ကူလာရဲတော့ကတိကိုခိုင်းထားနေမှာတော့ဘယ်အောင်တမူကလုံးနေရတယ်။အော်ဒင်းကဲဒီဂဲဟာဆွေဆွေရဲ့ဘိုင်းလေဟမ်ရောက်ကြလာရ။ဒါတော့ဟမ်မင်းကလေးကိုခိုင်းပြီးမင်းကသွားအိတ်လေတော်တော်မကောင်းတာမင်းပါပဲကွာ။ဒါမှတမူတက်သွားမှာပေါ့အလည်းတော့ရှောက်ဆောင်နေတာခိုင်းလာလို့တော့သူ့ရဲ့တက်သွားမှာပေါ့။မာမာကြည့်မင်းမာပြီးတော့မယ်။ဟမ်ဒီပါ
ခုငါ့ဘာဖြစ်နေလဲသိတယ်နေရေးစားတဲ့ငါရုံးကိုတင်းရောက်နေဟာဟုတ်လားမလားမင်းပြောတာဟမ်ပြောပါဦးပြောရလေလေပြောရတယ်မပြောတော့ဘူးနဲ့ပြောတာဟာတော့ကွာတော့ပြီအဲ့တော့အကြီးကြီးပြက်ပါမှာတော့ကွာဆင်းရမယ်နားလည်ရရှိတော့ပြောခဲ့လို့လင်းများပြောတာပဲတမအောင်သူတို့ပြောလို့ဒီလားဟမ်ဟောမို့တာမင်းမဟုတ်လို့မရှင်းပြလိုက်လားพ่อหมอจะมาไม่ติดอ่ะไม่เข้าเห็นแชมเปญเทขอไล่ใช่ป่ะมึงเอ็งลุลุบมึงขอท่าล่ะมึงอ่ะเอ็งบ่เอ็งบ่มึงก็บอกไม่รู้แหละชื่ออีตาแหละพ่อเปล่าไม่ดีเลยพ่อเปล่าไม่ดีจม่าไอ้อะไรตีฉันจม่าเฮ้ยเนี่ยแม่อ่ะเกดีเนาะงาเอ็งนี่มาอลุลุบขอท่าได้เอ็งบ่ชื่อจอมติมึงก็เลยไม่รู้แหละชื่อเล่นน่ะไม่เล่นกูเล่นแหละไม่เล่นหรอกခရဲနေကြည့်ခရဲရောက်ပြီဟုတ်တယ်ငါကကြည့်ရအဲ့ပေါ့ကြာစိတ်စားမလို့တေးကြတော့ငါဆိုလိုက်ပြီးရောခရဲရောက်ပြန်လိုက်လာစုညာချက်ပြောတယ်နော်ဟုတ်ဟောနေနေမှာပြောရတယ်ကွာဒါကြောင့်မင်းကငါတတိပေးတာပေါ့ခြေနှောင်းမကယ်ကောင်းပါဘူးလို့သူ့ကိုခိုင်းဖို့နေနေတာကိုကကြီးချက်ကျွေးနေရတာအာခိုင်လေနင်းရောက်ခိုင်မို့ပျက်စီးပေါင်းလည်းများနေပြည့်ရပေါင်းလည်းမနှဲတော့ဘူးမတန်ဘူးကွာအဲ့တော့ဟာမဆင်းရဘူးအဲ့တော့ဒီမှာဘာမှစဉ်းစားမနေလာလမ်းကိုပြန်လွတ်လိုက်သူနဲ့ကိုယ်နဲ့လည်းဘာမှမပတ်သက先发了没？先亮发了没？亮嘛，这个没用嘛。这个还不要脸不啦？要不要脸嘞？要不要脸？不是脸皮呀，打嘛嘞？打。ကျွန်မပြတ်ထွက်သွားတာကွာ။အားလူမျိုးပဲဖြစ်ဖြစ်ပါ။ယဉ်ကျေးမှုလည်းရှိတယ်နော်။သူလည်းနိုင်ငံသားရောက်သွားတော့ကိုစီရိုက်ဖြစ်လာတာပေါ့နော်။ငါကတော့ကွာမန်တက်နေတာ။သူ့လူစေယုံပါရှင်တထေသမီးဆိုလူလူကိုမထင်တော့တာ။ဟာပြီးခဲ့တာထားလိုက်ပါတော့ကွာ။လောလောဆယ်မင်းဗာဆက်လုပ်။အခုလည်းမမြတီတာနဲ့မပြေတယ်လို့ခွင့်ယူထားရမယ်။ဟမ်။အေးဒါကလည်းငါပုံစံပေးမလို့ခွင့်ယူထားရင်ဘာဖြစ်လာမှာဆိုငါသိချင်း။ဘာဖြစ်လာမှာလဲ။အလုပ်ပြုတ်ဖို့နေဆက်လာတာပေါ့။အလုပ်ပြုတ်တော့ကာကာရက်သွားပြီဟဲ့ပါဆက်လို့ဟဲ့နေထက်ဟာဘာလဲဘာငါကလေးရောကိုချင်းကြရုံနေမဲ့သွားဆော့နေရတယ်ဟာကို့ရင်မှာကိုမဆော့ဘဲနဲ့ဘာလို့သူများရင်လွတ်လိုက်ရရလဲဘုံမိမောင်ရောက်လို့တဲ့ဖះရီအဲ့မိမောင်ဘာမလဲသားပြီးတော့ဒီပေါ်မှာနှက်နေတော့ဘို့ညီတို့ကငိန်ခံနေလားမိုးထက်ရောငါသူ့ကုမ္ပဏီကိုဖုန်းဆက်ကြည့်ရောခွင့်ယူထားတယ်တဲ့ဘာဖြစ်လို့လဲအဲ့ဒီမိမနဲ့ပတ်သက်ပြီးများတိတန်နဲ့ပြဿနာဖြစ်ကြပြီ။အားနဲ့ခွင့်ယူထားရတယ်။ဒုက္ခပါပဲ။ဒီမိမလောက်တာနဲ့လောက်ပါပြုတ်တော့မယ်။အခုသူကမှလည်းမိုးထက်ရော။ဆန္ဒဝိခနာဝင်ပြီမမရ။မပါနဲ့။မရောက်ရင်လည်းပေါ့လား။ဘကူကကိစ္စရင်မပြတ်သေးလို့ထားလိုက်ပါ။အဲ့ဒါရေးမကြည့်ပါဘူး။အိမ်ပေါ်ရောက်နေဟိုအိမ်ပေါ်မှာကိစ္စဘယ်လိုရှင်းမလဲ။မမောင်းထုတ်ပေးရမလား။ဟာကျွန်တော်အစီအစဉ်ရှိတယ်။ဟဲ့မိုးထက်။နင်ခွင့်ယူထားရဆို။ဖိုင်လဲဟာနင်တို့ကလည်းပြဿနာတော့အိမ်မခေါ်တင်ထားရလားမှန်ပါဗျာအမကိစ္စမှလို့ကျွန်တော်ကိစ္စကျွန်တော်သိတယ်ဟုတ်လေဦးကလေးလာပြန်ပါဟာမခေါ်ပါဘူးအဲ့ကလေးနှစ်ယောက်ရှိလို့လေနင်တို့နှစ်ယောက်ကိုပတ်ဝန်းကျင်ကဟိုမိမနဲ့မတတ်မဟုတ်တာနောက်မဆိုဘယ်တော့ပြောလိုက်မလဲမသိဘူးပြောပြီ
အဲ့လိုပြောလို့ပဲများပြီလားသူလည်းပြဿနာကြီးတက်တာဒီတည်းကသူမိမတဲ့ဟာမဖြစ်ပါဘူးမဖြစ်ပါဘူးအဲ့မိမနဲ့ဘလို့မှသဘောမတူနိုင်ဘူးမောထန်တော့နေမဟုတ်တာရှာမလုံးနဲ့ဘာလို့ဆွေးဆင်းလောက်နေကြလဲဒီမှာအဲ့ငယ်နားမလဲလားစကားတော့တော်ပြောမပြောဘူးလေမပြောဘူးကိုယ့်ရဲ့ကိုပြောတာဗာနဲ့ဟမ်ရေရောဟောဒီမှာမအားလို့ဒီမှာလုံးလာပြောမင်းဟဲ့မဖြစ်နဲ့မဖြစ်နဲ့မင်းကလေးနဲ့ဖတ်ချင်းကိုယ်ပဲရှုံးပါကျွန်တော်ကဒီကောင်အဲ့လားပဲပြောတာစကားများနေလက်ပါလာမယ်ကိုဒီလက်ကိုဒီလက်ရောက်ဖြစ်ဥပဒေကကိုပဲရှုံးမှာ तू ကမင်းကလေးဟမ်ဒီဒီလက်ပြောတာအမှန်ပဲကွာမိမကြီးနဲ့ဆက်ပြီးဖြစ်ယောက်ျားပဲရှုံးမှာငါဥရိယာပြောရအောင်ခုမိမရဲ့တိတ်ညံ့များဘယ်လိုမျက်တရားပဲကြီးမင်းတို့စိတ်ဆိုးဒေါသဖြစ်ပေမဲ့လည်းမင်းလည်းရုံးတယ်တော့တမိုင်မိုင်နဲ့哦ဘုကူကောင်းဝင်ရဲ့ချိန်မကပြီးလက်မကင်ဖြစ်နေဘုကောင်းဝင်ကအစိမ်းမစိုးဘူးဒီလူရမမတရားချိုးရချိုးခိုင်းခိုင်းလူကမမတရားစိတ်ဆိုးနေပြီသူလည်းစိတ်ဆိုးနေပါပဲ哦မမတရားစိတ်ဆိုးပြေကျင်နေသူလည်းစိတ်ဆိုးပြေနေမှာပေါ့ကောကောင်းတယ်ကောင်းတယ်မမတရားယုံမကြိုက်ပါဟာပြောနေတာလုံးလောက်ကွာအမယုံနေမမတရားမျိုးကိုကြိုက်နေဟာအာမင်းပြောတော့ငါငါတော့ပြောဘူးနော်เออเมนโลเปลี่ยนซิโหตูเบ้กุญญีไหนมาวะอ้อมาล่ะวะไอ้ตัวนามิโจซองนี่เอองายุบเปลี่ยนไม่ได้จริงๆอ่ะบดุมาแล้วไม่ต้อมมันจริงบดุมาแล้วอ้อมไม่โจจริงอืมเนี่ยไม่อ้อมไม่โจอ่ะมิโออ้อมโจล่ะอ๋อต้อมมันมีลาไปอ่ะงาโจซองนี่ไม่จริงนะโอเคงั้นซ้อมซ้อมมาจิเนี่ยมึงติ๊กๆจะบลูลงมางาเล่ป่าจริงเนาะฮะข้องต้มมาข้องต้มมาနော်အေးဒီရောက်ခေါ်တော့မှကွာတန်အောင်နှိမ့်စိတ်မပြန်တော့မှာကွာဟုတ်ပြောင်းမင်းလည်းအိမ်ခဏခဏတာကွာရစ်တယ်ဆိုလေလို့လေတိတ်နေနေတာကွာပြေးမလွတ်ပါဘူးကွာဟာကျော်သဘာဟယ်လိုနေထမင်းစားအမလားအေးထမင်းစားရင်အလုပ်လုပ်အောင်လုပ်တယ်ဟုတ်မယ်ကြွားလူတိုင်းအလုပ်လုပ်ရတယ်ငါဒီမို့တဲ့ကုမ္ပဏီမှာလုပ်ရတယ်ငါမနေ့ကနောက်ပိုင်းမှာချက်ပြုတ်စေးကြောပြီငါချက်တာကိုနေစားတယ်အဲ့တော့ငါခိုင်းတာကိုနေလောက်အောင်လောက်ဟုတ်လားမာငါဒီရောင်မဲ့မို့ထက်သေးသွားဝင်သူပြန်မလာခင်ဒီတန်းနဲ့အားလုံးပြီးတော့ငါနေတယ်နော်ဒါပဲအောင်နဲ့တို့တွေနူနူတို့အိမ်မှာသွားစောဥလက်တို့တန်းတိုက်ခိုင်းရတယ်မနောက်ရှင်းလဲသွားဟုတ်ပါကြငါဒီရောင်မဲ့
်လေကြည့်ကြည့်လေဘာဖြစ်လို့ဟာကျောင်းဆိုအိမ်ပါဗောဟုတ်တယ်လေအာဟုတ်လားဟဲ့ဟာဒီထဲဟာဒီတို့ကားလေဒီထဲဟာတို့ကားရှင်ဒီမိမောင်ကြိုက်ကြလားမသိလားဟာဒီတော့စိတ်ကုန်စရာကောင်းတဲ့ရုပ်ကြီးကိုမသိနိုင်ဘူးလေဟာကျွန်တော်ပြောတာမယုံဘူးဟိုစုံးနဲ့ပြောတာလေမုထက်ကတဲ့ KTC ကအေးရချာရှိတဲ့အင်ထောလိုခံရတာတဲ့ဟောကျွန်တော်ပြောတော့ယုံတာပေါ့ဒီချက်ပါအောင်ဆိုဟိုကိုကောင်းနေရလေလေမုထက်ကိုပြောတယ်ရုံးကြံတက်ပါတဲ့အလို့တခုရဖို့ဆိုတာဘယ်မှာမဟုတ်ဘူးမိုးထက်ရဲ့တထက်ကလည်းလူလူလားရှိနေမှာတော့မိုးထက်ရင်းတက်တယ်နော်အဲ့လိုမဟုတ်လားကိုကောင်းမုံခေါခိုင်းလို့မမသိတာကျွန်တော်စီကတွေ့တာပေါ့မဟုတ်ပါဘူးဆိုအဲ့ဒါဘာကြောင့်ရုံးကြံတက်ဖို့လားပြောတာလေဘာဖြစ်လို့ရုံးကြံတက်စေချင်တာလဲမသိတော့ဘူးဟာကျွန်တော်စတာပါအမေအမေဒီကကျွန်တော်ဘောတန်ဟောင်းစင်ထားတာစည်စနာထားတာကျွန်တော်သိတာပေါ့ဒီလိုပဲတစ်ဖက်မှာလည်းကိုကောင်းမောင်မမသိတဲ့အပေါ်ဟိုမေတ္တာထားတာစည်စနာတွေပို့နေတယုံလုံးကြည့်ကြတာမုထက်ဟမ်ကိုကောင်းမောင်ရဲ့အကြောင်းပြောမယ်ဆိုတော့သိတာပြန်နေမှာလားဟုတ်ပါပြီမမသိတာမကြိုက်ဘူးဆိုရင်ကျွန်တော်မပြောတော့ပါဘူးဗျာမပြောတော့ပါဘူးဟုတ်တယ်အလုပ်ကျင်စင်းပြီလားဟိုအလုပ်မှလည်းရေဘာလုပ်နေပြီးကျင်ပြန်ပြီယောက်ျားလည်းပဲသူ့ကိုဘာလုပ်ဖြစ်တော့ကဘယ်တည်ရဩပြုံးကြီးပဲဗျာအတိကျင်မှာပေါ့ဟိုမိုးထက်ကလေဝါသိရင်ထက်ကျွေးမယ်နနတို့အိမ်မကလာခဲ့အဝါကိုကျွေးပြမယ်ဟုတ်အိမ်မှာတမင်းမချက်ဘူးဆိုတော့သူတို့လူကြီးဘယ်သွားစားကြလဲအပြင်မှာထွက်စားကြရယ်လေအပြင်မှာစားပြီးကျန်တာလေးထုတ်ပြီးကေတိကိုကျွေးတာတဲ့ဘယ်ဝါပါမလဲကိုချစ်ရယ်အိမ်မှာခေါ်လို့ရအောင်ထုတ်ပေးတာလေမနေ့ထုတ်ညထုတ်ရယ်ကျွန်တော်မှအဲ့ခေါ်လို့ရတယ်မကြိုက်တာတော်တော်ရစ်စစ်တာပဲဟုတ်ပါဟာမပူနဲ့နော်ဒီအကြောင်းကိုလမ်းထဲကလူတွေသိအောင်ပြောပြပေးမယ်ဟုတ်တယ်လေလမ်းထဲကလူတွေသိမှတဲ့ရောရဲ့တကွက်ကြီးကတိအတွက်လာဖို့ဟဲ့လမ်းထဲမှာဘယ်နေရှိပါလေနော်အဲ71 A ဟိုအဲမျက်နာမဲမဲနဲ့ကိုမြင့်စိန်တို့ A ဟိုကိုသားဦးတို့ A ဟိုထောင်းထောင်းမောင်းမောင်းနဲ့ကြော်ကြော်တို့ A ဟဲ့လမ်းထဲကတွေ့ရင်အားလုံး22နှစ်အရွယ်အောင်ရှိမပူနဲ့အမ်မလောက်ပါနဲ့ဆက်စရာကြီးကျွန်တော်ဓာတ်သားနေတော့မှာပေါ့အခုလာမင်းတို့ကြွေးလို့ခင်းလို့မင်းစားကျွန်မကြွေးရစားပြီမဟုတ်ဘူးအင်းနေရလေငါတို့ကကူညီမလို့ပါဟာနေလေ
ဘာပဲဖြစ်ဖြစ်လေဒီအကြောင်းကိုလမ်းလမ်းတွေလိုက်ပြောမအောင်ဖြစ်တယ်။ဆရာကလည်းပြောတာ။ဒါပေမဲ့တမကသူမင်းကမတောင်းဘူးနဲ့။နေထိုင်ရပြောသွားမယ်လို့ပြောနေ။ဟုတ်။ဒါနဲ့မိုးတက်ကအလုပ်ပြန်စီးနေပြီဆို။ဟုတ်တယ်။သူ့ဥစားပြောပြလို့ဟုတ်သူ့ဥစားဟုတ်သူ့ဥစားဘာလုပ်လဲ။ညဆရာပေါ့။ညဆရာပြောပြလို့ကသူ့ဆရာအလုပ်ပြန်ခလာပြီနဲ့။ဟဲ့။ရှင်းသားပဲ။ဟုတ်။ညတီလာတထင်းကိုတော့ပိုင်တာပဲနော်ပိုင်မှာပေါ့ရှင်ပိုင်ခြင်းလွဲတယ်လေသူစားချင်တော့ဝယ်ကျွေးလိုက်အပိုင်ဆုံးမင်းဘာတွေဝယ်ကျွေးရလဲဟောရှင်ဈေးတဲ့ဟာတွေဝယ်ကျွေးရတာပေါ့ဒီမှာသိရမှာလားဘာမဆိုဝယ်လို့ရတဲ့ဈေးစစ်အောင်နဲ့တွေ့ဦးလက်ဈေးသွားလိုက်အောင်မယ်ဘဲမှရှောက်စော့မနေတော့ကြားလားဟုတ်ပြီးတော့ဟိုမင်းမောက်ကြည့်တော့နော်ဟုတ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 ်你好，老师。老师，没啥的哈，他不让我们啥的，你老把啥比的？你没干着，我没干着啥。你咋比的？我咋把的？奶奶就给丢台被他拉的。要不要不来呀？没，没买票不来呀？没。要不就给，没啥。哎，要不就奶奶那给你，奶奶啥的呀？搞的，都最近哪不想去了呀？啊，我也没老年白了嘞。你都啥了？啥了不？叫你了。叫我去，刘洋嘞。你妹，姑姑有没有去的？啊，我啥嘞？叫人家背，咋说呀？妈，你也没去啊？姑姑有没爬？上不去了嘞，我走不了嘞，走不了嘞。那姑姑没呀？那都没人拿呀？你别叫我用了嘛，总嘛动呀嘞，姑姑嘞，难搞嘞，我跑太太没得消费了，侬知道吗？搞嘞，他去。他说阿龙了。啊？阿龙？阿龙阿龙阿龙，张某明白我了嘛？好的，这阿龙没了，老家来了。哎，对呀，不困了谁呀？不困了谁？就讲冬季嘛，那不被阳光晒的多。啊，你还是现在没人，老家来了，没人叫你。因为锻炼的，你妈，看你把我骂的。你看超长的线呀，你看走廊片呀，这个干路一样多。那当然长了呗，啊？啥个？你那怎么来？咋的？你那油多，你那水多，就阿龙，你那怎么变了？第二个没去，阿龙，你那怎么来？咋来的嘛？哎，他不跑得，没有啥，好点没？他干没了？哟，你那怎么再又来没了？看着嘛，哦，阿龙没露面了嘛耶，阿龙妈妈那躺在下来咋吧？我都看了别的爸了嘛耶。啊，哎，妈，你这没去，这个咱们三爷嘛，你那家嘛来，你要不啦？要吧嘞，够跑队的呗，小杨子也让我们录了，我二叔看他干没咯？你那家嘛拿去了没？见到没？他这阿龙妈老不来咋个的呀？啊，我啥嘞？啊，过来来不起来啊？我这三个，你那玩意，你那你来没得回事？这个也干起来的哈。哎，阿龙，咋个也忙啊？咋个的呀？你那又变了，咋个的钱？阿伦，你叫啥没？啥？怎么回事？咋了？江湖里要可多了哇啦！妈，你别给老爸哩。哦，现在文文咱俩都是垃圾了啊！我来不白，我今天就跑去追上了，咋的呢？哎，咋的？咋的呢？俺那俺家妈妈。哎呀，啊啊！哦。
你别说了。好的，你那地里不能用这批砖养来的，喏，雷锋那不错咱嘞。好的，老王不听，老王。还没嘞，江木木，那刀那长的，没家伙的啊？江木木那刀那长？哎，怎么不送我呢？找钱都带着。啊，哎，你把这弄下来。他咋的？这边娘来啥嘞？我把个五七十年的弄弄人家的啥嘞？那俺怕落嘛？哈？不三百呀嘛，不好骗，不三百呀嘛不。他们家都用这批砖养来的。 我讲到哪不了呢？我讲到。我背了话题来，我背了。我背，这是哪只大妈不？没你，你还是人呢？哼，谁要啥啦？你都带起你，你带你那个不中，我们背了，等下过了来家变嘛。好嘞，这天叫嘛不弄？家变嘛不？叫过来不？咱们家那么屁股呢？不，咱们家那个地带有没晓得，晓嘛？哎呀，不要弄外头，不要。那边来找我婆婆，我俺爸妈没地找，俺老婆都没有。对嘛的？好厉害，这都行嘛不？那两天谁来？俺追啥来的？哎，都要拉到了。 这，上上嘛不，都不来啥哩？这，上上上上，啊，是嘛，是嘛，啊，接住钱了，哎，这样嘛，你要拿去了，你弄嘛，哎，那边嘞，老嘞，你要走嘛，那拿去啊？老要，走嘛，你要背？叫那把，叫一大张，那谁那样那么好不？啊，叫我背，叫我那张那张背，没背嘞，背不？好嘛行，拿路给啥？够够不上。哟，那到。哎，爷来爷去哦。爷。 妈没，那爸不让俺追苗的。俺不让你骗来了，嘿，你那不让你俺俺爹背我呢。俺不骗俺你哦。俺可累了，爸妈老爹表现不喽。没弄蛤蟆没人没，没弄蛤蟆没弄哪样天价？啊，不就蛤蟆没弄？谁知道生煎饺？喂，俺后面。嘿，俺提了个两千多呢，你那你带个太近的了。嘿，你俺爸爸骗我家。 俺那天我没，俺就蛤蟆都钓了。没猜。你留几个肉钓不钓得了？明天忙的嘞。没猜，白杀了杀了，没杀最近我追他不？给，追他嘞。那速度我追他，你那不跑他进来没啦？追他不？跑他走，开不跑他里边？蛤蟆来开路面吧，没猜啊。他没要开我，没我钓了没拿我开那个。嗯，你追没？你追没？啊，够了追你，把钱进。 妈，可以的，怎么样？妈，都来听下了，我那有嘞。好的，你好，路边看了，漂亮漂亮，我记得没记那个。没看那马乌，江北也可以吧？你都听下了，你妈还听没？我可以的，爸妈别在那拦下了，下路俺那对。嗯，那下马乌，啊，那出来怎么来？OK的，好的啦。好。你弄马路去多少钱了？没呀嘞，都是你爸三舅的嘛，你后面骗的，没得理由的。好。 啊！妈，你爹哪里？ 是呀，安妮耶，安妮有苗的呀。哎，好老啦。好的，安弟弟那用不也白，安弟他妈哩哩地呀不。嗯，大妹妹，大妹都会哩哩呀哩，安妮有苗的呀，那么好不亲的喏。苗人安妮，大了地呀不。哎呀，我看那个那，瞅瞅几年啦。安妮，地家什么把黑的把嘞？啊，娘一把啦不，大妹，这大黑把嘞，青毛脚把嘞，地上青黑嘞把嘞，个背脚嘞把嘞，脚脚嘞把嘞，不就你个朋友嘞都来的。娘一把。 哎呀，我打了，那你来，你打给我呗，这样。叫来打耶，那你干嘛呢？你呗。你来用不一把子，你是干嘛弄这呢？没有。打了，那你既然你来拿把子，我是干。好，姐，那你既然用不一把子，咱们就是女人拿路线，咱们就来干干啥？哎，你呀，你是干嘛用？俺家来的。
เออเนี่ยก็เจ๊ก็กั้นน่ะเจ๊อันนี้ก็เจ๊ก็กั้นน่ะเจ๊ฮะอ๋อเออเนี่ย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 ก็เจ๊ก็กั้นน่ะเจ
哎呀，爸，你来。好，我来换你哈。啊，爸来，你来嘞。哦，那我路没堵，我来路来哩。爸，你来。我呀。啊！你留留下不啦？啊，下啦不？我话你有道理。哎，我都要别大病。我哎，说不多。说。哎，阿弟讲，阿弟讲，叫你怎么啦？哎，都要。嗯。没啦，虽然特别来吧。哈，你也没来哩哈？阿姐哪样啊？都是从外面的给拿嘛喏。这么不了嘛？都靠边哈，你嘛别这样，你也那么细。哦，没哩，没嘛嘛呀，带过别的。都罗要家去嘞，过没嘛哩，货币让妈妈拿的嘞。都罗见到没所以，我还求得来。可怜人家搞怪一个，隆重的要来呗哈。哦，这里嘛哩求嘛不哈。哦行，也求那些来呗啊。得靠这茶杯，这里人要来呗哈。那今年你还没？嗯。咦，见他妈的哪嘛事的出来了？没呢。啊，也叫些二大二来啊，马路边来的。嗯，都二路。侬侬侬么讲也不弄嘞？啊，这哦不哈，你还来哦来看爱咱帮哦，喏。你还来帮哦不弄哦不弄没有嘞？诶？我们你罗啊，么阿边？好呀，蛮好。拿上。哈！阿边来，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 阿边你看咱们家，啊，没到女啊，没叫你哈，啊，你呢？这你给他了，啊，
啥路没有？我奶奶表示，这个今年帮也没的。我来吧嘞，这个今年咋帮我看还没的？啊，都弄不掉哈。好，奶奶给他拿拿拿。这个今年不咋弄去的。哎，来，妈妈就把那那么个啥吧。啊啊，弄的啥嘞？哦，你那你那毛啥没的哈？弄啊，不啥情况？弄弄弄弄弄弄，啥呢？刚到嘛吧，刚从上面就回来了。你想着呢，我年轻的，你一小看出来炒来的米瓜了。你弄？好，我这把不弄了，你看你一小看嘛炒来了。你弄？你弄不把这玩意留在哪里？哎，好的，阿拉没得什么弄，阿公你妈逼，他先给我养的。哦，阿龙面子养的。你不嘞？你俺对。明天生意太旺，看那哪里人高了。阿龙心里高呢，是阿龙生的妹妹，俺妈妈不。哎，这个可以，
来吧，还有嘞，他在干？嗯，他去哪？他跳舞了，你讲？OK，OK，去叫站完了。 这边是江源的，这边是江源的。大爷，大哥，你有时间都空吗？对面的队伍，我弟又过来了。嗯。哎呦，我玩不了。 好在这不管了，这不好在这不听吗？这不好在这不听吗？这不好在不管了，这不好在不管。你是一条龙吗？你二龙的一家人，我龙跟不你比嘛吧？偏听偏听的，龙听龙的是二龙，我龙跟不你比嘛？偏不偏心嘛？ 没得嘛，你嘛？没得嘛，没事了不？对，你老不都嘛没事了啦？哎，啊？谁嘞？老婆，老婆笑不？不是，我给一百块来了，拿走走了。别多了，他那老家伙呢？好，没有让你没事。是了，他那样子的，还没有里面进兵用吧？起码，哎，你那进了，最起码没得吧？喏，你老姐姐咱们老婆，对了，过年子过年要弄，俺都话谁让那拉没了？喏。 啊，没得，没得，还没有身上交底的，我身上底子底子高，不好搞底的。看你那里面那样，没底面嘛，哎，对吧？啊，没得，你那底高下巴呢，没嘛有价呢，没啥钱赚的，没得。对啊，俺说把文件我来他的，给我晒晒，过年的了，喏，没说干呢。好的。对，看到里面那户交钱呢，差不多，多，他把路标呢，交到你屋里头晒多年了。啊，晒多年了。 起码，我把这个塞住了嘞。哦，这个地呢，谁收到了的嘛？不，哎，过来不？啊，没来。好了，那你把股票给买的，给地白多少嘞？白多少？创新了，哎。 没好没毛的呀！啊，听他的，没弄啊，毛的呀，那啥个家伙，这乱的来，生在家伙。哎，啊，亲的毛是了，这来这边是亲的，这边毛毛边是，这来这边是亲的嘛，他把我家。俺都是亲的。啊？没个没弄，这路亲的嘛，没得嘛。 嘿，阿达，阿鸡妈都算一只。好吧，那我看嘛，俺都要吃男子的呀。看看他的比上那里的，比上那好多。俺哪个够就要奶奶，算一头没嘛事吧？
没收入了。啊，那个我没买嘛。啊，这收入算啊，不老土家来算，没弄啊都看不弄。没都有吃的喽，都还没有吃你的。我们钱包，咱们第一钱嘛，我查的对呢。谁雇人对的得了骗你嘛？你来哪？啊，对呀，阿来，刚才哪点？阿来，谁还表彰了侬？你这个空运路线，那路高头开车开没的 ？OK， 啊，路车在哪点呢？没在路车了哟，啊？嘿，没兄弟，哎，再没来。爸爸，哪点谁阿的？啊，那先给他们报，你看。我太不漂亮，公里养路，拉萨地呢，亏也是被他玩的路。我下下高爷下高，哎哎，我米老路，我米老那里输的下高爷，不摸车摸车。我公里讲，我啥哩？他米车的，摸车咖哩，下高，谁说你没听哟？路他啥拉地那吧？好吧。啊哩，地那那么坑。哦。哎，对了，我呢，摩托罗，我那辆车，我那辆那辆都开不了，没去办嘞。那家伙的，第二年嘛的，快要死呢，拉萨皮被他玩的，飘来的。哦，哎，对了，对，好大伯，好大伯，对不对？都嘛，俺都没拉他的，大伯不干那来皮啊嘛的。我都俺的怕在叫那嘛不弄。大伯，谁啊谁啊谁啊？哦，谁还没表他的？你你搞你搞，困着些谁？老板你这开这么多，谁还在搞？我这里，哎，你谁不老表嘞？就是俺妈家老大嘿。我也在听我那的老表嘞，好啦，阿妈嘞，我也在听我们兄弟嘞，你，哎，老老的妈咪，你讲你那什么他的我，老公跑去在哪？哎呀，哦，阿妈罗，哎罗啦，阿妈罗，哈哈，呀，没老哥的，呀，没他的，阿妈他哭嘛，别嘛别，没事，好啊，行，先生来，先生，你们哪啥用用？我呢，我们现在都过，不，真弄那把菜弄嘞，先生，好，先生，明天我们家里那先生来，我先生，他家里那也带不落吧？来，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 来。哦，哎，老大，哎，底下俺亏没了，哦，俺亏没了，没我俺都投，他好嘛，别嘛别嘞，没多少，没多少，各种面，哎，老大，哎，老大，各种面，俺不认得，妈妈。我爹也是苦，哪里啊，说是别话说。地价没起来，好的，地价没起来是地，没起来看看是在哪里？他讲了，没起来吧，三万四没起来吧？他地个收入啊？一地有单价，一地有来历。今朝我看完了，哎，你看到这个，就会遇到老骗子了。对的，不太多嘛，但我们不平时并不是那样。今朝我困了吗？我这个困了呀，我怎么这么的慢些呀？对呀，我这不哪里来？妈妈的，今朝把生意收收的，今朝往哪拉吧？妈妈的，今朝我妈讲起来，伢伊吧。要你进来讲起来是咯，会不会嘞？那进来给你个人，去你妈的！因为七叔啊，他内部嘛，他也蛮好的。我比他哪里高？比他厉害，他第三个是谁？应该比他的是。都那是谁呀？好的，第四个还有，你要把这个表也收了，我这边拿吧。都去拿我的老孙了。都可以，咱这口都没丢了吧？
ที่เราไปทำไม่ได้หรอกไม่ต้องเลยเต้กูแค่จะเช็คกูเลยกูไม่ใช่อะไรดูเยอะจังนะโม่เทปอ่ะมันเป็นเช่นมาถ้าเรารู้สึกอะไรกูไม่รู้จะมาทำอะไรอ่ะโม่เทปก็ไม่พอหรอก เนี่ยตาเปียตั้งแต่ไหนเลยชื่อไม่รู้เสียจะทำอะไรเจ้าสิริมาแล้วนะโอเคเราจะไปเซ็นเลยเราต้องมองอยู่สองตัวดีตั้งแต่เด็กๆชิ้นจงอยู่สองตัวไหนมาซื้อมาสิบห้าปีแล้วอะ ไปขอเช็คโอ้ไปดีเล็กขนาดนี้ด้วยที่ได้ยังจะสุดจริงอีกด้วยฉันไม่หวังต่างอีกอย่างเดียวนี่เช็คจริงที่บ้านสิบปีแล้วสร้างอะไรลูกเอ๋ยสร้างอะไรอะไรเกิดที่บ่มาโม่จะใช้แต่บ่ใช่ไม่มีที่จะตีเลยยังไงแล้วเมื่อไหร่จ้า มูทเทอร์บอกมาตัวตัวเส้นจี๋อะไรนะเอาลิ้นเดียวหลุดมาเลยมูทเทอร์ยี่ที่เส้นนี้เสียทั้งยูต้าปุ่นยังไม่เสร็จอ่ะจีนอ่ะกี่ตัวตู้ตู้มาพบเอาป้าเสียงว่าลูกตัวมาเรียอาลงประมาณเช้าจะเกิดมีมะม่วงมาเสียงเกิดมี กูอะไรอะมาเรียสุราคิดติดกันยังไงเอ้ยอะพี่จะไปมูเทตุมิตาสุราคิดติดกันมาเจ็ดสิบสี่ปีคิดติดที่เมียเนี่ยใช่ไหมตัวเขาวิสาชาปีเกะเอ้ยมาเลยคิดติดกับมูเทตุอะไรตัวอะไรอย่างนี้ตัวอะไรคิดติดอยู่ที่เฮ้ยสวยงามมากเลยยังไปทำ อาเจ้าท่านนายบอกมาชิชิมีแต่เดียร์เองเต็มเลยกูชิ้นที่ได้หนาหรือไม่ยาวกี่ตีจะอุ้งเนี่ยตัวเส้นสาวนั่งจีนอ่ะตาจิ้มชิบไปแล้วเนี่ยเดียร์ใส่เสื้อที่ตีไหมมามาในอีเมลเสร็จเดียร์เลยอ่ะเอ้ากี่ตีได้กันมาตีเราคือลูกชิชิมีอ่ะชิชิมีมาเลย ได้ไหมกิติเองที่ได้หาลิงที่เราแกมังกรที่เราบอกมาผู้ชายที่จะดีที่เรามาดูสิเด็กแต่ชาวเหนือพี่อุ้ยพี่นี่ละปอกิติยาตาโม่ทะลุทะนุเตะเจ้าเจ้าตัวใหญ่ส่วนใหญ่จะโอเคอะไรไม่มาเตี่ยวมาเอ้าแต่โม่ชีสมากิติเล่ ตัวที่จะพิเศษอะไรวันนั้นเลยจะพี่ดีตัวใจเลยยังว่าหน้ามาติดอ่ะกูไปโปรโพสเลิกแต่หน้าบ่ให้ขอแต่หน้าบ่พี่ดีไอ้ไปฮะรอตัวกันมาจะอ่านนี่เลยไอ้ที่รู้เรื่องสิรอตัวเป็นไม่ได้รู้มาไอ้เซชั่นโอเคไอ้รอโอ้มาติดอะไรตัวมาเตียวอยู่ตัวมาปูจ้าบ่ ที่บอกมาต้องมาเนาะที่ไม่เคยเลยเนาะเสียใจมากเลยค่ะคิดดีทุกสิ่งอย่างบ้างหรือเปล่ามาติดอะไรต้องสิ่งที่จะทำเปล่าคิดดูแลเนี่ยคือที่สุดค่ะ
我这边，你不用，你先去那边吧。俺那都没听没啥没，听没啥的要不。我看，就爱看啥了。谢谢妈了。干嘛？我把今天的事情，你给我你没讲。 刚刚是他妈，他妈的！过了你要的家嘛，找他的嘛，西北那边。哭，这来这边。啥？这就要表你，再弄。